ပရိသတ်တွေအားလုံးပဲမင်္ဂလာပါဗျာဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအလေးကတော့ရုပ်ရှင်နဲ့အလားလေးကိုပိုင်ဆိုင်ထားပြီးပရိသတ်တွေအားပေးမှုနဲ့ချစ်ခင်မှုကိုအမြဲတမ်းရရှိနေသူလေးကတော့အကယ်ဒမီဆိုးဖြစ်တဲ့ခြင်းပဲဖြစ်ပါတယ် ကလေးဆန်ဆန်လေးယူနေ ဟန်ပတ်မှုရာတွေမလုပ်ဘဲနဲ့ချစ်စရာကောင်းတဲ့ပုံလေးတွေကသူမရဲ့အထူးကြရပါပဲ အိမ်မှာနေရင်ပန်းလေးတွေနဲ့အပျော်သဘောလေးရိုက်ကူးထားတဲ့ဗီဒီယိုလေးကိုလည်းအခုလိုတင်ထားခဲ့တာတွေ့ရမှာပါနေကြာပန်းလေးတွေနဲ့ကလေးဆန်တဲ့မျက်နှာလေးနဲ့တခြင်းလေးကလိုက်ပတ်မှုအပြည့်အဝနဲ့အခါခါဖွင့်ကြည့်ခြင်းလောက်ချစ်စရာကောင်းနေတာပါသူမရဲ့အချစ်ကျိုးဝိုင်းဇလန်တွဲလေးကလည်းမဟာအပလီကေးရှင်းမှာမကြာခင်ပြသတော်မယ်လို့သိရပါတယ် စနေပိတ်တဲ့ကြည့်တော့ချစ်စရာကောင်းတဲ့စုပြည့်ရဲ့လှူရှာမှုပုံစံလေးတွေကိုအခုလိုဖော်ပြပေးလိုက်ရပါတယ်နော်အားလုံးကိုကျေးဇူးများကြီးတင်ပါတယ်